ကြည့်လို့နဲ့ကြရင်လူလူလက်ကလက်တစ်ချီရက်လှုပ်လာကျွန်တော်ကကျွန်တော်ရဲ့အကောင့်ကျွန်တော်ရဲ့ခန္ဓာကိုယ်တစ်စိတ်တစ်ပိုင်းဖြစ်ကျွန်တော်မှတ်ယူထားပါတယ်ကျွန်တော်ရဲ့ freedom နဲ့ဒီ internationality ထိုးပေါက်ဝါနိုင်မယ်လို့ကျွန်တော်ကြိုးကြည့်ရဲစရိတာဒီစတက်ရုပ်ရှင်တွေမှာတွေ့ရဘူးလေ။နောက်ပြီးတော့ဒီဖရော့ဆက်ကြီးအဆွဲရုပ်ရှင်တွေပေါ်လာတယ်။အဲ့မှာကျွန်တော်စပြီးတော့ပို့ယူတော့ရတယ်။ဒီတန်းရွယ်တော့တော့အဲ့ဇမ်းမာမှာသူများရဲ့ကင်းကောင်းထောင်လဲဆိုပြီးလက်ထောင်ကြည့်ရတာ။ကျွန်တော်အဲ့ dance ကောက်ကိုကျွန်တော်ဖေးစီကနေစပြီးသင်ခဲ့ပါတယ်။ပြန်ပွဲလုံးအောင်ဆိုရင်ကျွန်တော်ပထမပြန်ပွဲလုံးကကျွန်တော်အိမ်ရမိပါတယ်မသိဘူးကာပြီးပြန်လာတော့ပြင်မနေဆိုတော့အိမ်ပဲအိမ်နေတော့အိမ်ကအားမပေးတော့ပြီးတော့ဆရာမတွေကလည်းဆယ်ရီမီမကားတဲ့အရင်တော့ဆိုရင်ကျွန်တော်ကြောင်းမှာကားတယ်ကားတော့ဗျာတခါကြီးကဆရာမတွေကမကြည့်ဘူးဗျာမြန်မာနိုင်ငံကဒီ Sweden နောက်တိုင်း Sweden ရောက်လာတာတော့2000ခုနှစ်လောက်ကရောက်လာခဲ့တယ်ပြီးတော့အဲကျွန်တော်စကားလောက်တဲ့အချိန်ကတော့ကျွန်တော် 2005 2006 လောက်မှာကျွန်တော်ကားတယ်ပြီးတော့ဒီကျယ်ပြန့်လာတော့2012ဒီမြန်မာ Sweden ဆိုတဲ့ဒီအဖွဲ့အစည်းပေါ်လာတဲ့ဒီဂျာ2012 2017အဲ့ဒီတောင်မှစပြီးတော့ကြီးပွားလာကြီးပြီးတော့များလာတာပေါ့နော်ဟုတ် B1 တခုရှိမယ်အဲ B1 ကြတော့ပြောမှဆိုလို့ရှင် underground ပြောတာပေါ့ကောင်းကောင်းနေလဲမယ်ပါပြီးတော့လို့ရှင် popping ရှိမယ် popping ကြတော့စိတ်ရုပ်ပုံစံက line တွေပါကလာရှိမယ်ပြီးတော့လို့ရှင် hip hop ရှိမယ် hip hop ကြတော့ဒီ hip hop သချင်းတွေပဲကြတော့ bouncing တွေပဲဒီကထားကလာအဲ့ဒါကဒါကတကယ် street dance ပြီးတော့ choreography ကြတော့အဲ့မှာအဲ့ဒါတွေကိုပဲပြန်ပြီးအညီကလာတော့အညီဒီသချင်းမှာဒီသချင်းလာမှာဒီပုံစံအတိုင်းပဲ sequence ချပြီးအညီကလာရှိမယ်ပြီးတော့ဒါမှမဟုတ် solo freestyle ကလည်းအလူမျိုးဆိုပြီးနှစ်မျိုးခွဲသွားတယ် solo freestyle ကကြတော့ဘာသချင်းလာလာပြိုင်ပွဲတွေအတွက်လည်းမျိုးမျိုးနဲ့ချင်း face off battle ပြိုင်မှုအတွက်ပဲရည်ရွယ်ပြီးတော့လုပ်ထားတဲ့အကမျိုးစားမျိုး solo dancer ရှိလို့မျိုး choreography dancer choreography ကြတော့ပြေရောကထွင်ပေးလိုက်တဲ့ဟာကိုပဲကတဲ့ dancer အမျိုးမျိုးနှစ်မျိုးခွဲသွားတာပေါ့ပြန်လာကုန်တယ်လေချက်တော့ပြေးပြေးဆိုကြ။အာမန်တဲလဲ BYCD ရဲ့နှစ်ခုပြိုင်မှုတွေဗျာ။အဲနောက်လာမယ့်ပြိုင်ပွဲတွေလည်းအရှေ့ရပြိုင်ပွဲတွေပိုကောင်းအောင်ပြီးတော့ကြိုးစားပါအောင်မယ်လို့။ The first gen Volume 4မှာဝင်ပြိုင်တယ်။နောက်ပြီးတော့လွန်ခဲ့တဲ့တစ်ပတ်လောက်ကတည်းအာဗန်တန်ဆိုတဲ့ပွဲမှာလည်းဝင်ပြိုင်ခဲ့တယ်။ Group Battle အနေနဲ့အာပြီးခဲ့တဲ့စနေနေ့ကလည်းဒီရန်ကုန် BYCD ဆိုတဲ့ BY ပွဲကိုဝင်ပြိုင်ခဲ့တယ်ဗျာ။ဒါမှမဟုတ်ဟာစုတော့မရခဲ့ဘူး။အတွေ့အကြုံရခဲ့ကျွန်တော်ပြိုင်ပွဲမှာမြန်မာ Got Talent နဲ့ Albert Talent မှာဝင်ပြိုင်ခဲ့တယ်။ကျွန်တော်မြန်မာ Got Talent 2015မှာကျွန်တော်ရခဲ့ပါတယ်။ကျွန်တော်ပရဝင်နာဖြစ်ခဲ့တာပေါ့။ဒါပေမဲ့ Albert Talent မှာတော့မရခဲ့ပါဘူး။နိုင်ငံတကာနဲ့ရှင်ပေါင်းတန်းပြီးတော့ကျွန်တော်တို့ဟိုမြန်မာဆိုတာကြီးဆိုပြီးတော့မြန်မာအဲမြန်မာ B-boy ဟောမြန်မာကသမားကြီးသူနိုင်ငံခြားပြိုင်ပွဲတွေမှာလည်းမြန်မာဆိုတဲ့နိုင်ငံဝင်ပြိုင်ပထမဆုံးကြစီဖြစ်စေမရစီဖြစ်စေဟောမြန်မာဒန်စာတွေပါလားအဲ့လိုမျိုးဖြစ်သွားအောင်တော့ကျွန်တော်ကတော့ဖြစ်စေချင်တယ်။အောက်အောက်အောက်Oh, my God.